မကြခင်ခန်းခန်းနာနာမင်္ဂလာဆောင်ကြပွဲရှိနေတဲ့အကယ်ဒမီဆိုရှင်ထိတ်တန်းမင်းသမီး2ယောက်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဘောင်းမီဆလဘရီကနေပြန်လည်ကြိုဆိုလိုက်ပါတယ်တိတ်မကြခင်ကာလမှာဝါလာကင်းလို့သတင်းကျွတ်တော်မှာဖြစ်တယ်လို့မြန်မာလူမျိုးတွေရဲ့ထုံတန်းအစဉ်လာအရမင်္ဂလာဆောင်ပွဲတွေကျင်းပကြတဲ့အချိန်ကာလကိုရှောက်ရှိလာတော့မှာပါဒီလိုချိန်မှာတချို့သောကောလာဟလသတင်းတွေအရမြန်မာနိုင်ငံရဲ့ထိပ်တန်းအကယ်ဒမီမင်းသမီး2ယောက်ရဲ့မင်္ဂလာပွဲတွေဇက်တိုက်ကျင်းပဖို့ရှိနေရဆိုတဲ့သတင်းတွေကလည်းထွက်ရှိနေကြတာဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒီဝါကျွတ်ပြီးသွားရင်မင်္ဂလာဆောင်တော့မယ်လို့သတင်းထွက်နေရကထိပ်တန်းအကယ်ဒမီမင်းသမီးကြီးဖွေးဖွေးပါအစောပိုင်းကာလမှာဖွေးဖွေးနဲ့ညီမဝန်ခွဲတော်ဆက်သူဝင်းမုံရွှေကမြန်မာနိုင်ငံရဲ့ထိပ်တန်းစီးပွားရေးလုပ်ငန်းရှင်တထေးကြီးကိုနိုင်ဖြိုးကျော်နဲ့လက်ထပ်သွားကခန်းခန်းနာနာမင်္ဂလာဆောင်ခဲ့ရဖြစ်ပါတယ်။အခုခါမှာလည်းဖူးဖေးကမြန်မာနိုင်ငံရဲ့အချမ်းသာဆုံးတထေးကြီးတစ်ယောက်ဖြစ်တဲ့ဦးစောစောရဲ့သားနဲ့လက်ထပ်တော်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေခဲ့ရပါတကယ်တော့အကယ်ဒမီမင်းသမီးကြီးဖွေးဖွေးနဲ့ဦးစောစောတို့ရဲ့သားဟာချစ်ကြိုက်နေကြကြောင်းနဲ့သူတို့နှစ်ယောက်ကနှစ်ဖက်မိဘတွေရှိမှစိတ်ဆက်ထားပြီးသားဖြစ်ကြောင်းကောလာဟလသတင်းတွေထွက်ပေါ်နေခဲ့တာကြာပါပြီ။ဒါပေမဲ့လည်းကာယကံရှင်ဖြစ်တဲ့ဖွေးဖွေးကအဆိုပါသတင်းနဲ့ပတ်သက်ပြီးတော့ဝန်ခံပြောဆိုခြင်းမရှိသလိုတိကျခိုင်မာတဲ့သက်သေတွေလည်းမရှိခဲ့ရကြောင်းကောလာဟလသတင်းအဖြစ်သာလူတွေကသတ်မှတ်ပြီးတော့မိမိပြောက်ပြောက်ဖြစ်နေကြရပါဒါပေမဲ့အခုခါမှာတော့ဖွေးဖွေးနဲ့ဦးစောစောရဲ့သားမင်္ဂလာဆောင်တော့မယ်ဆိုတဲ့သတင်းကပြန့်နှံ့လာခဲ့နေရဖြစ်ပါတယ်။ဒါပေမဲ့ဒီသတင်းကတကယ်ဟုတ်မဟုတ်ဆိုတာကတော့ဆက်လက်စောင့်ကြည့်ရအောင်ပါပါ။ဖွေးဖွေးလိုပဲလာမယ့်သတင်းကြွမှာမင်္ဂလာသတင်းကြားရပွဲရှိနေရကအကယ်ဒမီမင်းသမီးဆိုပြတဲ့စဉ်မှာဆိုဗီယက်တစ်စင်ဟာအနုပညာလောကကို15-16ကျော်သက်အရွယ်မှာကလေးကရောက်ရှိလာခဲ့ရဖြစ်ပါတယ်။အခုချိန်မှာတော့ဆိုဗီယက်တစ်စင်ဟာအနုပညာသက်တမ်း15နှစ်ကျော်ကာလကိုဖြတ်တန်းပြီးလို့အကယ်ဒမီ2ဆုကိုတောင်ရထားတဲ့အသက်30ကျော်အရွယ်ထိပ်တန်းမင်းသမီးတစ်လက်ဖြစ်နေပါပြီ။ရှင်းရှင်းပြောရရင်တော့မင်းသမီးဆိုဗီယက်တစ်စင်ကမင်္ဂလာဆောင်တဲ့အရွယ်ကိုရောက်ရှိနေရပဲဖြစ်ပါတယ်။ဒါကြောင့်လေဒီဝါကျွတ်အလွန်မှာမင်္ဂလာသတင်းကြားရပွဲရှိနေရလို့သတင်းတွေထွက်ပေါ်နေရဖြစ်ပါတယ်။ဆိုဗီယက်တစ်စင်နဲ့လက်ထပ်မယ်လို့သတင်းထွက်နေရကတော့အလုံးခံမှန်းထားကြတဲ့အတိုင်းမင်းသားဟင်းဝရံပဲဖြစ်ပါတယ်။ဆိုဗီယက်တစ်စင်ကအနုပညာလောကမှာတခြားမင်းသားတွေနဲ့အလုပ်ကိစ္စထပ်ပို့ပြီးရင်းရင်းနှီးနှီးနေလိမ့်မရှိပေမဲ့ဟင်းဝရံတွေကတော့အနုပညာအလုပ်တွေတော်တော်များများကိုလောက်ကတာမန်လုပ်ဖို့ကင်ဘတ်ထပ်ပို့တဲ့ဆက်ဆံရေးမျိုးရှိနေရပါဟင်းဝရံကိုယ်တိုင်ကလည်းဒီဘက်နှစ်တွေအတွင်းမှာမင်းသမီးဆိုဗီယက်တစ်စင်နဲ့ပဲအနုပညာအလုပ်တွေတပူပူတွဲတွဲလုပ်နေရဖြစ်ပါတယ်။ဒါအပြင်ဆိုဗီယက်တစ်စင်နဲ့ဟင်းဝရံတို့ရဲ့နှစ်ဖက်မိဘတွေကလည်းတော်တော်လေးကိုရင်းနှီးနေကြပြီးတော့ဟင်းဝရံကိုဆိုဗီယက်တစ်စင်ရဲ့အမေကမကြာခဏဟင်းချက်ကြွေးလေးတောင်ရှိပါတယ်။သူတို့နှစ်ယောက်ကဒီလောက်ထိနှီးစပ်မှုတွေရှိနေပေမဲ့ချစ်သူတွေပါလို့လူသိရှင်ကြားဝန်ခံထားတာမျိုးမရှိပါဘူး။ဒါပေမဲ့လက်တလောဟင်းဝရံရဲ့အဖခင်ပြောကြားချက်အရဟင်းဝရံနဲ့ဆိုဗီယက်တစ်စင်တို့ဟာသူတို့နှစ်ယောက်ကချစ်သူတွေဖြစ်ကြောင်းမကြခင်မှာလူသိရှင်ကြားဝန်ခံပွဲရှိနေပြီးတော့သူတို့နှစ်ယောက်ရဲ့မင်္ဂလာပွဲကိုခန်းခန်းနာနာနဲ့ကျင်းပသွားဖို့ရှိနေရလို့သိရပါတယ်။ဒါပေမဲ့လည်းကာယကံရှင်တွေအတိမပြုသေးတဲ့ဒီသတင်းကဘယ်လောက်ထိအမှန်ကန်မှုရှိမလဲဆိုတာစောင့်ကြည့်သွားရမှာပါ။အခုပြပြပေးသွားခဲ့ရကတော့မကြခင်မင်္ဂလာဆောင်ကြတော့မယ်ဆိုရင်အကယ်ဒမီဖွေးဖွေးနဲ့အကယ်ဒမီဆိုဗီယက်တစ်စင်တို့ရဲ့သတင်းလေးပဲဖြစ်ပါတယ်။ဒီမင်းသမီးနှစ်ယောက်နဲ့ပတ်သက်ပြီးတော့ကြည့်ရှုနေကြတဲ့ပရိသတ်တွေနေနဲ့မိမိတို့ရဲ့အမြင်လေးတွေကိုမှတ်ချက်ပေးသွားခဲ့ပါအောင်ရှင်။အဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။